အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။စိတ်ဝင်စားစရာအပြောင်းရွှေ့အကြောင်းတွေပြောရင်းနဲ့ပေါ့တကယ်ကိုရာသီစမှာစိတ်ပြက်စရာဖြစ်ပြီးတော့ပြိုင်ဘက်အသင်းတွေအားလုံးကနိုင်ပွဲရတဲ့အချိန်မှာရုန်းကန်နေရတဲ့ Arsenal အသင်းပေါ့လက်ရှိနေထားရ Arsenal အသင်းကဒါကစားမအသစ်လိုနေတာလဲအားလုံးသိတယ်မီခဲထားတာရဲ့အသင်းမှာဘသူကိုခေါ်ရမလဲဘယ်ပိုင်းကအားနေတယ်ဆိုတာလဲအားလုံးသိတယ် Brentford ကိုရှုံးခဲ့တဲ့ပွဲဆိုရင်တိုက်စစ်ပိုင်းကတီးသက်သာအားနေခဲ့တဲ့အတွက်ကြောင့် Arsenal အသင်းရဲ့တိုက်စစ်ပိုင်းကိုတိုက်စစ်မှုတယောက်ဒါမှမဟုတ်ရင်ကွင်းလေဖန်တီးရှင်တယောက်ကိုဝယ်သင့်တယ်ဆိုပြီးတော့သတင်းတွေပေါ်ပြထားတယ်အခုလောလောဆယ်မှာ Arsenal အသင်းက Real Madrid အသင်းကဒီရဒီမှာလုံးဝပလန်တွင်းမှာမပါဘူးလို့သတ်မှတ်ခံထားရတဲ့ကွင်းလေကစားမလေးမာတင်အိုဒီကာကိုပြန်လိုက်နေတယ်ခါလိုအန်ချယ်လိုတီကပြီးခဲ့တဲ့ရက်ပိုင်းကပဲပြောတယ်မာတင်အိုဒီကာဟာသူ့နေရာမှာအဲ့လို position မှာကစားနိုင်တဲ့ကစားမ Real Madrid မှာ10ယောက်လောက်ရှိတယ်အဲ့အတွက်ကြောင့်သူဟာငါရဲ့ plan ထဲမှာမပါဘူးလို့ထုတ်ပြန်ကြေညာလိုက်တဲ့အခါမှာမာတင်အိုဒီကာရဲ့အခြေအနေဟာလုံးဝကိုအသင်းကထွက်ခွာဖို့ဆုံးဖြတ်လိုက်ရတဲ့အခြေအနေမျိုးဆိုတော့ Real က green light ပြတဲ့အချိန်မှာ Arsenal အသင်းကတရားဝင်ဝယ်ယူဖို့လုပ်နေတယ်ဒီနေရာမှာ Real Madrid နဲ့ Arsenal ကြားမှာညှိနှိုင်းလို့မရတဲ့အချက်တစ်ချက်ရှိတယ် Real Madrid ကသူတို့ကစားမလေးကိုအငှားချရင်ပဲဖြစ်ဖြစ်အပြီးသက်ရောင်းရင်ဖြစ်ဖြစ်ရောင်းချမယ်ဒါပေမဲ့သူတို့အနေနဲ့နောက်2နှစ်3နှစ်မှာပြန်ဝယ်လို့ရမယ်ဆိုတဲ့ buyback clause ကိုပြန်ထည့်ထားခြင်းတယ်သူတို့ Tottenham Hotspur ကိုရောင်းခဲ့တဲ့ Reguilon ဆိုရင်သူတို့ပြန်ခေါ်ခြင်းပြန်ခေါ်လို့ရတယ်ဒါ2နှစ်နဲ့3နှစ်ကြားမှာပြန်ခေါ်ခြင်းခေါ်လို့ရတယ်ဆိုတဲ့သဘောတူညီမှုထည့်ထားတယ်ဆိုတော့အဲ့ဒီသဘောတူညီမှုအတိုင်းမာတင်အိုဒီကာကိုသူတို့ဘက်ကအဲ့လိုပုံစံမျိုးနဲ့လက်လွတ်ချင်တယ်ဆိုတော့22နှစ်ရွယ်ရှိတဲ့နော်ဝေးကွင်းလေကစားမကပြီးခဲ့တဲ့ရာသီဝက်မှာအာဆင်နယ်အသင်းကိုရောက်လာခဲ့တယ်တကယ်ခြေစွမ်းပြတယ်အတိုင်းအတာတစ်ခုဒီပြည့်သက်ခြေနဲ့ခဲ့တဲ့အတွက်သူ့ကိုအာဆင်နယ်အသင်းကပြန်ခေါ်ဖို့လုပ်တယ်နမေကျော်အားကစားဂျန်နယ်လေးဖာဘရီစီယိုကိုရိုင်ကအာဆင်နယ်ဟာမာတင်အိုဒီကာကိုအမြဲစိတ်ဝင်စားတယ်တကယ်လို့သာ Real Madrid ကရောင်းဖို့ဆုံးဖြတ်မယ် Real Madrid ကထွက်ခွာခွင့်ပေးရင်အာဆင်နယ်ဟာအမြဲလိုခေါ်ချင်တယ်လို့ပြောထားတယ်လက်ရှိနေထားရဒီ Sweden ဒီဘယ်လိုပြောနော်ဝေးကွင်းလေကစားမလေးကိုအာဆင်နယ်အသင်းကအပီးသက်ခေါ်ယူဖို့ကိုပဲကြိုးပမ်းနေတယ်ရီယေကပြီးခဲ့တဲ့ဒါ3-4ဘက်ကလေးကမာတင်အိုဒီကာရဲ့အပြောင်းရွှေ့မှာပေါင်ယူရိုတန်း90ပေါင်42တန်းလောက်တောင်းထားတယ်ဒါပေမဲ့ဒါပြီးခဲ့တဲ့ရက်ပိုင်းမှာမနေ့ကတက်ထားတဲ့သတင်းတပုတ်မှာဆိုရင်34တန်းလောက်နဲ့ရီယေက short ယူမယ်ဒါပေမဲ့34တန်းမှာငွေသားပေးရပြီးတော့ကျန်တဲ့8တန်းကိုအပိုစုချင်းငွေပေးရမယ်ပြပါဒါဆိုရင်သူတို့ဘက်က42တန်းဖြစ်သွားမယ်အဲ့ဒါအပြင်ရီယေမက်ဒရစ်ကအဲ့ဒါအပြင်သူတို့အနေနဲ့2နှစ်နဲ့3နှစ်ကြားမှာပြန်ခေါ်လို့ရမယ်စာချုပ်ကိုပါထည့်သွင်းမယ်ဆိုပြီးတော့လောက်လာတယ်အဲ့ဒါကိုအာဆင်နယ်ကသဘောမကျဘူးအာဆင်နယ်ကမင်းတို့တောင်းဆိုတဲ့ပြောင်းရွှေ့ခြင်းမျိုးကိုငါတို့ပေးမယ်ဒါပေမဲ့ငါတို့ဘက်ကပြန်ဝယ်ရမယ်ဆိုတဲ့ပြန်ရောင်းရမယ်ဆိုတဲ့အချက်ကိုလုံးဝမထည့်ဘူးအာဆင်နယ်ကမာတင်အိုဒီကာအတွက်ပေါင်25တန်းနဲ့တန်း30ချာကိုစပြီးကန့်လန့်လိုက်တယ်ဒါကန့်လန့်မှုကတော့ဒါစပိန်မီဒီယာနဲ့မှာဖော်ပြထားခြင်းရှိပေမဲ့လက်ရှိနေထားရ Real Madrid ကတုံ့ပြန်ထားခြင်းမရှိဘူး Real ကအခုလောလောဆယ်မှာသူတို့ကစားမကိုရှင်းထုတ်ဖို့ပဲကြည့်နေတယ်ဘာကြောင့်လဲဆိုတော့သူတို့ကခီလင်အမ်ဘပ်ပေကိုလိုချင်တဲ့အတွက်ကြောင့်အမ်ဘပ်ပေကိုရဖို့အတွက်ဆိုရင်သူတို့တချို့ကစားမတွေရဲ့လောက်ခလာစာတွေကိုရှော့ရမယ်အဲ့ဒီချက်တကြောင်မာတင်အိုဒီကာကို Real Madrid ကထုတ်ဖို့လုပ်တာဆိုတော့အဲ့ဒီချိန်မှာမာတင်အိုဒီကာရဲ့ agent ဖြစ်သူဟာဒါဘယ်လိုပြောမလဲတနင်္လာနေ့ကလန်ဒန်ကိုထွက်လာခဲ့ပြီးတော့အပြောင်းရွှေ့အတွက်ဆွေးနွေးတယ်ဆိုတဲ့သတင်းရှိလာတယ်ဆွေးနွေးတယ်ဆိုတာတဲ့လန်ဒန်ကိုထွက်လာပြီးတော့သူ့ရဲ့အပြောင်းရွှေ့အပီးသက်ဖြစ်နိုင်မဲ့အဆွေးနွေးမှုတွေပြုလုပ်မယ်လို့ဆိုထားတယ်ဖြစ်နိုင်ချေကအာဆင်နယ်အသင်းပဲအာဆင်နယ်ကပဲသူ့ကိုစိတ်ဝင်စားတာအဲ့ဒီပြောင်းရွှေ့မှာဒါအာဆင်နယ်အသင်းကတောင်းဆိုတဲ့ဒါတောင်းဆိုမှုကို Real Madrid ကလက်မခံတဲ့အချိန်ကြီးကြောင့်သူတို့ဘက်ကညှိလို့မရတဲ့ဖြစ်တဲ့အခါမှာကျွန်တော်နောက်ဆုံးသတင်းတပုတ်ရဆိုရင် Real Madrid အသင်းရဲ့တောင်ပန်ကစားမလေးကို Arsenal ကကန့်လန့်မှုရှိပေမဲ့ဒါ agent ဖြစ်သူကတော့တကယ်လို့အဆင်မပြေခဲ့ရင်နောက်ထပ်တရားဒီအငှားထပ်ခေါ်ဖို့ကိုဒါကြိုးပမ်းဖို့သူတို့ဆွေးနွေးသွားမယ်ဆိုတဲ့အဓိကအချက်ပေါ့ Arsenal ဟာ Real Madrid ရဲ့ Dani Ceballos ကို200အငှားနဲ့ခေါ်ပြီးပြီ Ceballos ထွက်သွားပြီးတဲ့အချိန်မှာလွတ်လပ်သွားတဲ့အတွက် Arsenal က Martin Odegaard ကိုဒါနောက်တစ်ချိန်အငှားနဲ့ခေါ်ခွင့်ရှိလာတယ်ဆိုတော့အငှားနဲ့ခေါ်ခွင့်ရှိတဲ့အခါမှာ Real Madrid ကအငှားအတွက်အနည်းဆုံးယူရို9တန်းနဲ့10တန်းကြားတောင်းပါဆိုတော့ Arsenal တွေကအဲ့တိုင်းပေးရမယ်ဒါပေမဲ့လက်ရှိနေထားရ Real Madrid က green light ပေးလိုက်ပြီဆိုတော့တေချာတော့ Martin Odegaard ဟာ Real Madrid ကထွက်ပြီးတော့ Arsenal ကိုပြောင်းမဲ့အခါမှာပြောင်းရွှေ့ကြီးကိုပဲကြည့်ရမယ်42တန်းကိုဘယ်လိုပေးမှာလဲ42တန်းပေးပြီးတော့ပဲပြန်ဝယ်လို့ရတဲ့သဘောတူညီမှုနဲ့ Real Madrid ကရောင်းပါလားဒါမှမဟုတ် Arsenal တင်းက42တန်းပေးပြီးတော့အပိသက်ဝယ်ယူပြီးတော့ပြန်ဝယ်လို့မရတဲ့အခြေအနေမျိုးနဲ့ရအောင်ဝယ်ယူမှာလားတစ်ဖက်မှာလည်း agent ဖြစ်သူကလန်ဒန်ထိလာပြီးတော့အပြောင်းရွှေ့အတွက်ဆွေးနွေးနေဆိုသတင်းနေကြောင်းအဲ့အပြောင်းရွှေ့တဲ့ဆွေးနွေးနေတဲ့အချိန်မှာဘာလဲဆိုတော့တရားဒီအငှားဆိုတဲ့သဘောတူညီမှုနဲ့ထပ်ပြီးဆွေးနွေးတယ်ဆိုတဲ့သတင်းတွေလည်းဖော်ပြထားတယ်ဆိုတော့သတင်းတွေကတော့စုံတယ်ဒါပေမဲ့ Arsenal အတွက်ဘယ်ပုံစံကတင့်လို့လဲ
42တန်းသူပေးတဲ့အချိန်မှာသူတောင်းဆိုတဲ့42တန်းကိုပေးပြီးတော့အပိသက်ဝယ်ယူထားထက်ဒါ42တန်းကနေရီမက်ဒရစ်ပြန်ဝယ်လို့ရတယ်ဆိုတဲ့ပြောင်းရွှေ့ခြင်းပေါ့ဥပမာချက်စီဆိုရင်ဗျာထာမီအေဗရာဟမ်ကိုရိုမာကိုရောင်းတယ်ယူရိုတန်း40ဆိုပေမဲ့နောက်ထပ်တကယ်လို့သူတို့ပြန်ဝယ်မယ်ဆိုရင်ယူရိုတန်း80ဆိုတဲ့သဘောတူညီမှုထည့်ထားတယ်အဲ့လိုမျိုးပေါ့ရီမက်ဒရစ်ကရောသူ့ကိုဘလောက်အတိုင်းတာနဲ့ယူရိုတန်း60တန်း80လားဘာကြောင့်လဲဆိုတော့ရီမက်ဒရစ်ကကျွန်တော်မှတ်မရမိုရာတာကိုဂျူဗန်တက်စ်ကိုရောင်းတုန်းကပြီးတော့မိုရာတာကိုပြန်ဝယ်သွားပြီးတော့မှသူတို့ဒါချက်စီကိုရောင်းလိုက်တယ်အဲ့လိုပုံစံမျိုးရီမက်ဒရစ်ကလောက်တတ်တယ်သူတို့ကိုယ်တိုင်လည်းမသုံးဘူးဒါပေမဲ့သူတို့ပြန်သုံးရမှာဆိုလို့မိုရာတာကိုဂျူဗန်တက်ချီကနေအောက်ကြီးနဲ့မရောင်းဘဲနဲ့သူတို့ပြန်ခေါ်လိုက်တယ်ပြီးတော့မှသူတို့ဘက်ကချယ်ဆီကိုဈေးပြင်းပြင်းရောင်းလိုက်တယ်အဲ့လိုအချက်မျိုးကိုအာဆနယ်ကြုံတွေ့သွားနိုင်တဲ့အတွက်ကြောင့်အာဆနယ်သင်းကရောမာတင်အိုဒီဂါကိုအပိသက်ဝယ်ယူသိတယ်လို့ကျွန်တော်မြင်တယ်တရားသည်အငှားဆိုရင်လည်းမဆိုးဘူးဒါပေမဲ့တရားသည်အငှားရဲ့နောက်မှာအပိသက်ဝယ်ယူမယ်ဆိုတဲ့သဘောတူညီမှုမျိုးထည့်သွင်းထားရင်တော့မဆိုးဘူးဗျဆိုတော့ပရိသတ်တွေအနေနဲ့ဘယ်လိုမြင်လဲအာဆနယ်သင်းကအန်တိုနီယိုကွန်တေနဲ့လည်းသတင်းတွေထွက်နေတယ်ဆိုတဲ့အတွက်ကြောင့်ဒါလည်းတော်တော်လေးစိတ်ဝင်စားစရာဖြစ်ပေမဲ့မာတင်အိုဒီဂါရဲ့အပြောင်းရွှေ့ကတကယ်လို့ဖြစ်လာခဲ့ရင်ဘယ်လိုမြင်လဲကိုယ့်ရဲ့အမြင်လေးတွေကိုကိုယ့်မှတ်မှာဝင်ရောက်မှတ်ချက်ပေးကြပါပြောနေအားလုံးကိုကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမည်